ကိ young, ုယ်လို့ချိန်မြမကိုကားကောင်းပြီးကျန်းမာဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ယာရင်အားပြည့်မလို့လား။ဒီသက်ဖို့ကျန်းမာစေတဲ့နီလန်းရှိရလေ။လုံလောက်တဲ့ခွန်အားနဲ့ကိုယ်ခန္ဓာစွားရည်အတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုအထူးခြားပေါ့ဆက်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ NFC ။နိုင်ငံတိုင်းမြေပေါ်မှာကျိုးပြည့်ရှိနေတဲ့ပြည်တော်စုကျန်းမာရေးနဲ့ဖွံ့ဖြိုးရေးပါတီရုံးကိုဖယ်ရှားခိုင်းရမှာရွှေပြောင်းမရတဲ့အဆောက်အုံကိုကာလပေါက်စင်းနဲ့ဝယ်ယူဖို့ဈေးနှုန်းညှိနှိုင်းနေရတဲ့လို့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနကသိရပါဗျာ။ ပြခိုင်ဖြိုးပါတီဥက္ကဋ္ဌဦးသိန်းစိန်ဆိုရလက်ထက်၂၀၁၀ခုနှစ်မှာရုံနိုင်ဆိုင်ကမ်းမြို့နယ်ဟောင်းယခုလမ်းမတော်မြို့နယ်ရဲ့မော်တင်ရက်ွက်မှာရှိတဲ့ပို့ဆက်ဝန်ကြီးဌာနပိုင်းမြေမှာပြခိုင်ဖြိုးပါတီကပါတီယုံအဆောက်အုံဆောက်လုပ်ခဲ့တာပါဝန်ကြီးဌာနပိုင်းမြေနေရာမှာနိုင်ငံရေးပါတီတခုကရုံခန်းဖွင့်လှစ်ထားတာဟာကျူးအဖြစ်ဖေရှားရှင်းလင်းရမှာဖြစ်ပေမဲ့ စို so s, so exactly. <itation> းရွာကအစောင့်ကိုတန်ကြီးပေးပြီးဝယ်ယူဖို့စီစဉ်နေတာဖြစ်ပါတယ်။သူကကံ့ကန်လာနဲ့ညှိနေတာကျွန်တော်တို့ခြံအိမ်ကညိကံ့ကန်လာညှိတယ်တမူပါညှိပြည့်နေလို့စာရုံးကြီးဆွဲပြီးတော့ဒီဘက်ကိုပြန်လွှဲအပ်တဲ့ဟာမျိုးဝင်ညှိလို့ပြန်ဆင်ခံအောင်ပါ။အော်ဟုတ်ကဲ့။ဒီကိစ္စကပြီးခဲ့တဲ့ပြီးခဲ့တဲ့ဟိုဣဣစီယာမှဆုံးဖြတ်ပေးလိုက်တာနဲ့ဟုတ်။ပြည်ကံဖြိုးပါတီပိုင်းငွေနဲ့စောက်လောက်ထားတဲ့အတွက်တန်ကြီးပေးဝယ်ယူဖို့စီစဉ်နေတာဖြစ်ပြီးယခုနှစ်တွင်းစိတ်ကမ်းမြုံနယ်ပြည်ကံဖြိုးပါတီဥက္ကဋ္ဌဦးနေမြိုးအောင်နဲ့အချိန်ချင်းညှိနှိုင်းခဲ့ရတယ်လို့သူကစက်ပြောပါတယ်။ပြည်ကံဖြိုးပါတီဘက်ကတော့ ဆောက်ဆောက်စင်ကနိုင်ငံတော်ခွန်ပေးပြီးယခုအစိုးရလက်ထက်မှာအခွန်ဆောင်ခွင့်မပြုတ်တော့တဲ့အတွက်ကျူးအဖြစ်ရောက်သွားရကြောင်းနဲ့အစိုးရကိုပြန်လှည့်ဖို့ဆောင်ရွက်နေတယ်လို့ပြည်ခံပြိုပါတီမှစိတ်ကမ်းပြုံနေမှတ်တက်တိုင်းနေတာကြီးလှစ်တော်ကိုစလဲဦးစံကျော်ကပြောပါတယ်။ကျွန်တော်ကအစိုးရမြေပေါ်မှာနေရမှုကျွန်တော်တို့မြေကလူလာခိပ်ပြီးသားမြေမြေပေါ်မှာကျွန်တော်စောက်ဆောက်ထားတယ်စောက်ထားတော့ဒီ9ဖောက်တဲ့အတွေ့ကျွန်တော်က ဒီပါပါရဲရုံးပါပါရဲရုံးအစပြန့်ပေးပြီးတော့ပြန်ပေးတယ်နေရာပြန်ပေးတယ်အဲ့ဒီအပေါ်မှာကျွန်တော်တို့ကမြင်းကားကနေကျွန်တော်တို့ရုံးကိုအဲဒါတရားဝင်နိုင်ငံတော်ပေးသွင်းပြီးတော့ကျွန်တော်တို့ကရုပ်ွယ်ထားတာအော်ခုကျွန်တော်တို့ကမျိုးနဲ့ဖြစ်တယ်အဲမျိုးနဲ့ဖြစ်လိုက်တဲ့အတွေ့အကြုံကကျွန်တော်တို့အဲ့ဒါဒီသက်ဆိုင်ရာဌာနနဲ့ညှိနှိုင်းပြီးတော့ကျွန်တော်တောင်းရမယ်ဒီအဆင်ပြေပါပါဒါကတော့ပြဿနာမှရှိပါဦးစိတ်ကန်းအာဏာပိုင်းကတော့နိုင်ငံပိုင်းမြေကိုနိုင်ငံရေးပါတီတကအ ống ပြုတ်နေတာဖြစ်တဲ့အတွက် စကခုအစိုးရလက်ထက်မှာတက်တန်းတိုးခွင့်မပြုဘဲဖြတ်သိမ်းခိုင်းတာဖြစ်တယ်လို့ပြောပါရယ်နိုင်ငံမိုင်းမြေအိမ်အဆောက်အုံယင်းယထားကိုဓာတ်ရိုက်ဖြစ်စေ၊တွယ်ဝှရွေဖြစ်စေတုံးဆွဲရင်တုံးဆွဲတဲ့နိုင်ငံရေးပါတီကိုအပြီးဖြတ်သိမ်းရမယ်လို့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေခုနှစ်မှာပေါ်ပြထားပြီးမြေရုံနိုင်မှုရင်းမြုံတွေကမဲဆန္ဒရှင်တဦးကတိုင်ကြားရင်လိုအပ်တယ်လို့ခုံရုံးဥက္ကဋ္ဌဦးမြင့်နိုင်ကမြန်မာနိုင်ငံကိုပြောထားပါရယ်အစိုးရရုံးကိုနိုင်ငံမိုင်းမြေမှဖယ်ရှားပေးဖို့အချိန်ချင်းအကြောင်းကြားထားကြောင်း ဘောဆောင်းဆက်သွေရဒုတိယဝန်ကြီးဦးကျော်မျိုးကရွေးကောက်ပွဲကော်မရှင်ရုံးမှာ2019ခုနှစ်ကထွက်ဆိုထားပါတယ်ဒါပေမဲ့ပြီးခဲ့တဲ့ဂျွန်လ25ရက်နေ့ကပဲပြည်ခိုင်ဖြိုးပါတီဗဟိုကော်မတီဝင်မင်းကင်းပြည်သူလူထ or ကိုဆိုလဲဥမ္မောင်မြင့်ကအဲ့ဒီရုံးမှာပဲပြည်ခိုင်ဖြိုးပါတီရဲ့သတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါသေးတယ်ခင်ဗျာ